အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့ပြည်သူ့မှပြည်သူတို့ပရိုဂရမ်အတွက်မေးမြန်းမှုတွေမြို့သားညီညွတ်ရေးအစိုးရပညာရေးနဲ့ကျန်းမာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဆရာကြီးဒေါက်တာဇော်ဝေဆိုးကိုဖိတ်ခေါ်ထားပါတယ်ဆရာကြီးပြည်သူ့မှပြည်သူတို့ပရိုဂရမ်အတွက်မေးခွန်းလေးတွေပြင်ဆင်ထားပါတယ်ခင်ဗျာအဲ့ဒါမေးမြန်းခွင့်ပြုပါဗျာအမြဲမှာအားလုံးမင်္ဂလာပါရပါတယ်မိပါဟုတ်ကဲ့ပါဆရာကြီးအခုဆိုလို့ရှိရင်ပေါ့နော်ဒါတနိုင်ငံလုံးအတိုင်းအတာအနေနဲ့လဲတော်လန်ရေးကိုဟိုအချိန်မြင့်ပြီးဆင်နွှဲနေတယ်ပေါ့ဒီမှာဆိုရင်တချို့ဝေဖန်တဲ့နေထွက်လာတာရှိတယ်ဒါ NUG ကိုဒါနေရာဝန်းယူနေတယ်ဖျားခင်းနေတယ်ဆိုတဲ့အပေါ်ဆရာကြီးအနေနဲ့ဘာများပြောချင်တယ်ခင်ဗျဖြားခင်းနေဆို NUG ဤသူတွေရောအတူတူပါပဲ NUG ရောဒီနေရာရောက်အောင်ဘလောက်ဒုက္ခခံရရဲဆိုတာလူတိုင်းသိပါတယ်เนาะအဲ့ဖျားခင်းတယ်လို့ပြောတဲ့လူတွေကဖျားခင်းရင်လို့ဖြစ်မယ်လို့ဆရာထင်ပါတယ်လို့ဒါကတော့အကြမ်းများဖြစ်တော့အဲ့လိုပဲ respond လုပ်ရမှာပေါ့လေအကယ်တမ်းတော့ဟို1027ဖြစ်လာဖို့အတွက်ဘလောက်တောင်ကြိုးစားခဲ့ရတယ်ပြင်ဆင်ခဲ့ကြရတယ်เนาะတရားတွေကိုဟိုစီစဉ်ခဲ့ကြရတယ်အခုလို nation wide operation ကြီးတွေဖြစ်လာဖို့အတွက်တနိုင်ငံလုံးအတိုင်းအတာနဲ့အခုလို့စစ်ရေးအကောင့်ထဲပေါ်ဖို့အတွက်ဒီလက်နက်ကင်တော်လှန်ရေးမှာဘလောက်ကျုံးငယ်ယုံးငယ်ကြရတယ်ဆိုတာဒီသူတွေလည်းသိပါတယ်လူတိုင်းလည်းသိတယ်เนาะဒါဟို NUG အနေနဲ့လည်းဘလောက်ယုံးကန်ခဲ့ရတယ်ဆိုတာအားလုံးသိပါတယ်တည့်ရဲ့နဲ့တည်တည်ကြီးနဲ့ပြောတဲ့ဟာအမှန်အရဒီမေကွန်းက respond လုပ်စရာတော့မလိုပါဘူးเนาะဖျားခင်းနေတာမဟုတ်ဘူးဆရာတို့တွေဆရာတို့တွေရဲ့ကြောတွေကိုခင်းပေးပြီးနင်းပြီးတော့ဟိုဘက်ကိုကူးသွားနိုင်ဖို့အတွက် NUG ကလမ်းခင်းပေးနေတာကြောခင်းပေးနေတာပဲလို့ဆရာတို့ပြောခြင်းတယ်ဆရာတို့နိုင်ငံရေးလုပ်ဖို့လဲစိတ်ကူးမရှိဘူးနိုင်ငံရေးလုပ်မှလည်းမဟုတ်ဒါဟာတိုင်းပြည်လွတ်လပ်ရေးကိုလုပ်နေတဲ့ကြားကာလအစိုးရတော်လှန်ရေးအစိုးရပဲဖြစ်တယ်။ဒါအတွက်ဆရာတို့ဖြေးစရာတော့မလိုပါဘူး။ဒါလူကြီးစရာလို့ပြောလို့ရပါတယ်။နော်။လာစားတပြားတစ်ချက်မှမရှိဘဲ။နော်။ဘာခံစားခွင့်မှမရှိဘဲပေးဆပ်မှုတွေနဲ့ဘဝတွေရောအသက်တွေရောပေးပြီးဒီတော်လှန်ရေးလုပ်နေတဲ့ပြည်သူတွေနဲ့အတူတူရှိတဲ့ပြည်သူအစိုးရတော်လာရေးအစိုးရအနေနဲ့ရှိတာဒီကိစ္စဆရာတော့ထူးတယ်ဖြေရှင်းနေရမလို့လို့ထင်တယ်နော်ဒီမှာဥပမာပြောတာပါဒီလိုကျန်းမာရေးစောင့်ရှောက်မှုတွေပေါ်လာဖို့အတွက်ကျန်းမာရေး CDN နေ3နှစ်ရှိပြီဘာလစာမှမရှိပဲအလုပ်လုပ်နေခဲ့တာနော်ဒီ NUG MOH ကျန်းမာရေးဒီစောင့်ရှောက်တဲ့သူတွေအဲ့ဒီလူတွေ4,000ကျော်ဘာလစာမှမရှိပဲအလုပ်လုပ်နေခဲ့တာ။နောက်အခုလိုပဲပေါ့နော်။ဒီ MOD က PDF တွေနော်ဒီကျန်းမာရေးပညာရေးဝန်ကြီးဌာနနဲ့အတူတူရှိနေတဲ့ CDM ဝန်ထမ်းတွေဒီလူတွေရဲ့မျက်နှာကိုမှမထောက်အဲ့ဒီလူမျိုးပြောတဲ့လူကတော့အတော့ကိုအောက်တန်းကျတဲ့လူတွေဖြစ်မယ်လို့ထင်တယ်။နော်တော်လန်ရေးကိုမအောင်မြင်စေခြင်းလို့ကပ်ပြက်ရပြက်လုပ်နေတဲ့လူပဲဖြစ်မှာ။အဲ့ဒီလူတွေကိုမှတ်ထားမှာတော်လန်ရေးပြီးရင်အဲ့ဒီလူတွေကိုဘာအကြောင်းနဲ့မှဆက်ဆံစရာနေရာပေးစရာမလိုဘူးလို့ဆရာမြင်တယ်အဲ့ဒါပဲအဲ့တော့နောက်ဒီမှာဒီလို drone တွေဖြစ်လာဖို့နော်စဉ်းစားကြည့်တော်လန်ရေးဒီစကနေကအစိုးရတောင် NUG တောင်မပေါ်သေးဘူး NUG နဲ့အတူတူနော်ဒီ April မပေါ်ခင်မှာ April နဲ့ဒီ drone တွေလုပ်ခဲ့တယ်အဲ့ drone training တွေသင်တန်းတွေကို NUG MOD အနေနဲ့လက်တွဲပြီးအဲဒီ MOCID နဲ့လက်တွဲပြီးလုပ်ခဲ့ကြတဲ့ drone သင်တန်းတွေ drone တီထွင်ကြံစားမှုတွေเนาะဆရာပြောဖို့ပါတယ်เนาะဒီ drone ကိုဘယ်လိုတည်ဆောက်မှာလဲပြီးရင်ဒီ drone မှာဟိုရေတံဘူးကိုချိန်ပြီးဖြုတ်ချတာကိုကျင့်ရတယ်ပြီးတော့ရေတံဘူးနေရာမှာပေါက်ခွဲပစ္စည်းထည့်ပြီးတော့ကျင့်ရတယ်ဒီ drone တွေကိုမောင်းနိုင်အောင်ကျင့်ရတယ်အခု drone မောင်းနိုင်တဲ့လူတွေထောင်နဲ့တောင်နဲ့ချီပြီးဆရာတို့မှရှိတယ်3နှစ်သင်တန်းပေးထားတာလीเนาะ3နှစ်တီထွင်ထားတာသင်တန်းပေးထားအရှိအနောက်တောင်မြောက်เนาะဒီလိုမျိုးသင်တန်းဌာနတွေဖွင့်ပြီးပေးထားပြီးအဲ့ဒီသင်တန်းเนี่ยအခုတနိုင်ငံလုံး drone မမောင်းတတ်တဲ့နေရာမမောင်းနိုင်တဲ့နေရာမရှိဘူးလीအဲ့ဒါဒီက
NUG နဲ့အတူတော်လှန်ရေးကစူးစမ်းခဲ့တာမဟုတ်လို့ဘယ်လိုစူးစမ်းခဲ့တာလဲလို့ဆရာမေးချင်ပါတယ်။နော်အဲ့ဖြာခင်းနဲ့ဖြာခင်းညင်တဲ့အကောင့်တွေကိုမေးချင်ပါတယ်။လက်နက်တွေတပ်ဆင်ခဲ့တာဖောက်ခွဲရေးပစ္စည်းတွေလုပ်ခဲ့တာဒီလက်နက်တွေထုတ်ခဲ့တာဒါတွေမကောက်ဘူးနိုင်ငံတကာနဲ့ဆက်ဆံရေးတွေတိုးတက်အောင်လုပ်ခဲ့တာနော်အခုလို site war တွေခုန psychological warfare အတွက်ပြင်ဆင်ခဲ့တာ defector တွေအတွက်ပြည်သူရင်ဝင်ခိုးလုံအောင်လို့ပြည်သူစစ်သားတို့ဒါတွေလုပ်ခဲ့တာတွေဒါတွေပြောရမှာမဟုတ်ပါဘူးအဲ့ဒါတွေတည့်ရသားနဲ့အဲ့လိုပြောတာအဲ့ဒီဟိုဖြာခင်းမယ်ဆိုတဲ့ပြောတဲ့အကောင်တွေဆိုတော့တော်ပါပြီဖြာကြောင်းတော့ဒီနားလေးပဲရက်လိုက်ကြတော့ဟုတ်ကဲ့ပါဆโอရ်เคပါအခုဟိုဆက်ပြီးမေးချင်တာပေါ့နော်ဒါစစ်ကောင်စီဟာဆိုလို့ရှိရင်အရင်နှစ်ပေါင်းများစွာလဲဒီလိုမျိုးတပ်ရှို့သွေးခွဲမှုပေါ့နော်အထူးသဖြင့်ကျွန်တော်တို့တိုင်းရင်းသားအာညီကောင်မောင်နှမတွေနဲ့ကျွန်တော်တို့ဘီမမှာရှိတဲ့ပြည်သူတွေကြားပေါ့နော်အခုဆိုလို့ရှိရင်လည်းဒါဒေါ်လာရေးအင်အားစုတွေနဲ့တိုင်းသားလက်နက်ကိုင်အင်အားစုတွေကြားပေါ့နော်ဒါရွေချက်ရှိရှိတပ်ရှို့သွေးခွဲဖို့အတွက်စူးစမ်းနေတာတွေ့ရပါတယ်ဒါနဲ့ပတ်သက်ပြီးတော့ဆရာကြီးရဲ့အမြင်တွေသုံးသပ်ပြောကြားပေးပါအောင်ခင်ဗျအဲ့တော့ဆရာတင်ပါတယ်သူတို့လည်းတိတ်ပြီးတော့အခုနောက်ပိုင်းတော့တိတ်မလုံနိုင်တော့ဘူးထင်တယ်အဲဘာဖြစ်လို့လဲဆိုတော့အခုဆရာတို့ရဲ့လက်ရှိဒီနေ့အခြေအနေကတိုင်းရင်းသားအဖွဲ့အစည်းတွေနဲ့ဒီ NUG နဲ့တိုင်းရင်းသားအဖွဲ့အစည်းတွေနဲ့တော်လှန်ရေးနဲ့တိုင်းရင်းသားအဖွဲ့အစည်းတွေအချင်းချင်းကြားစည်းလုံးညီညွတ်မှုနားလည်မှုတွေကအရန်ကိုခိုင်မာသွားပြီလို့ဆရာထင်တယ် solid ဖြစ်သွားပြီလို့ဆရာထင်တယ်။ဘာအကြောင်းနဲ့မှခွဲလို့ကွဲမှာမဟုတ်တော့ဘူး။စကားစခွဲလို့မကွဲဘူး။နော်ဒီလိုမျိုးအင်အားကြီးနိုင်ငံတွေခွဲလို့လည်းမကွဲတော့ဘူး။ပြည်သူရဲ့စန္ဒနဲ့ပြည်သူရဲ့သွားခြင်းနဲ့လူခြင်းနဲ့လမ်းကြောင်းနဲ့ပြည်သူမျှော်မှန်းတဲ့နိုင်ငံကိုအားလုံးကဝိုင်းပြီးတော့အတူတူအကောင့်ထဲပေါ်နေတဲ့အချိန်အခါအားလုံးသဘောတူထားတဲ့အခါဖြစ်တယ်။ဒါနဲ့ပတ်သက်ပြီးတော့ဒီနှစ်နှစ်ခွဲသုံးနှစ်အတွင်းမှာတွေ့ဆုံဆွေးနွေးမှုပေါင်းများစွာနဲ့ဒီတယောက်နဲ့တယောက်လူချင်းတွေ့တာရောအွန်လိုင်းမှာတွေ့တာရောအလုပ်အတူတူလုပ်ကြတာရောနော်အတူတူတွေးခဲ့ကြအတူတူကြံစားခဲ့ကြအတူတူစီစဉ်ဆောင်ရွက်ခဲ့ကြအတူတူအကောင့်ထဲပို့ခဲ့ကြတာတွေရောအဲ့ဒါတွေအကုန်လုံးပေါင်းလိုက်ရင်ဆရာတို့ရဲ့ယုံကြည်မှုတွေတယောက်နဲ့တယောက်နားလည်မှုတွေကခိုင်မာမြဲမြံသွားပြီလို့ဆရာတော့မြင်တယ်ဒါကြောင့်ဒီနေ့တော်လန်ရေးနဲ့အတူရှိနေတဲ့တော်လန်ရေးဘက်တော်သားတွေကြားကိုဘာနဲ့တတ်ရှူရှူဘာနဲ့ခွဲခွဲကွဲเสียအကြောင်းမရှိဘူးလို့ဆရာတော့မြင်တယ်အဲကြောင့်လေသူတို့လည်းအခုခွဲလို့မရပါဘူး။ပူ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 ခိုင်မာတယ်။အဲကြောင့်ဒီနေ့တော်လန်ရေးကအဲ့ဒီစီးလုံးညီညွတ်မှုစောစော solid ဖြစ်တယ်။ခိုင်မာမှုနဲ့ပဲတော်လန်ရေးကအောင်မြင်မှာ။အခုလည်းအောင်မြင်နေတယ်။အခုလည်းစကားစဟာကြဆုံးနေတယ်။ဒီအဲတိုင်းရင်းသားအားလုံးပေါ့နော်။ဒီစီးလုံးညီညွတ်မှုဟာဆရာတို့တွေညှော်မှန်းတဲ့ Federal Democracy နိုင်ငံအတွက်အစဉ်အသင့်ဖြစ်နေတယ်လို့ဆရာတော့ပြောခြင်းနဲ့ဘယ်နိုင်ငံကလာခွဲခွဲဘယ်သူကလာခွဲခွဲဘာအကြောင်းနဲ့မှကွဲเสียမရှိတော့ဘူးလို့ဆရာမြင်ပါတယ်လို့ဟုတ်ကဲ့ပါဆရာကြီးအခုလိုဖြစ်ကြပြရကျေးဇူးတင်ပါတယ်နောက်တစ်ခုမေးချင်တာပေါ့နော်ဆရာကြီးတို့မြို့သားညီညွတ်ရေးအစိုးရအနေနဲ့ဒါ Non-CDM အနေနဲ့ပတ်သက်လို့အခုဆိုရင်ဒါတိုက်ပွဲအချိန်မြင့်လာတဲ့အခါမှာဆိုလို့ရှိရင်လည်းဒါမြို့တွေကိုတိမ့်နေထိမ့်နေပေါ့နော်ဒီတိမ့်ပြီးထိမ့်ပြီးတဲ့နောက်မှာလည်းဒါ Non-CDM တွေဟိုရေးယူဆောင်ရွက်ရမယ်ကိစ္စရပ်တွေဆရာကြီးတို့ဟိုဘယ်လိုများစီမံခန့်ခွဲနေလဲဆိုတာလေးလည်းပြောပြပါအောင်ခင်ဗျဆရာဒါအင်တာဗျူးလေးလုပ်ထားတယ်။နောက်ဆရာတို့ဒါနဲ့ပတ်သက်ပြီးတော့ဟိုရေဒီယို NUG မှာလည်းဆရာပြောထားတာရှိတယ်။ဟိုတကယ်တမ်းတော့ဒါကဆရာအနေနဲ့ဟိုပြောရမှာမဟုတ်ပါဘူး။ဆရာအနေနဲ့ပြောတဲ့အရင်တုန်းကတော့ဒီ CDN နေကြောင်းကိုအများကြီးပြောခဲ့ပြီးမယ်။အခုနောက်ပိုင်းမှာဒါကိုမူဝါဒတွေချမှတ်နေပြီးတော့သွားနေတာ။စုပေါင်းပြီးတော့အားလုံးပေါ့နော်။ဒါအရင်တုန်းကဆရာပြောဘူးလို့ပဲ collective leadership collective decision making collective implementation စုပေါင်းဆွေးနွေးမယ်စုပေါင်းဆုံးဖြတ်မယ်စုပေါင်းပြီးတော့အကောင့်ထဲပေါ်မယ်စုပေါင်းခေါင်းဆောင်မှုနဲ့သွားနေတာဖြစ်တဲ့အတွက် CDM မှာလည်းအဲ့တိုင်းပဲသွားနေတာเนาะ NUCC ကနေပြီးတော့မူဝါဒเนาะ CDM မူဝါဒ NUCC ဆိုတော့အားလုံးပါဝင်တဲ့ဖွဲ့အစည်း
အဲ့ဒီကနေမူဝါဒတွေချမှတ်ပြီးသွားနေတာဖြစ်ပါတယ်ဆိုတော့အဲ့ဒီမူဝါဒတွေအတိုင်းပဲဆရာတို့လည်းအခုပြောနေတာเนาะအဲ့တော့နိုင်ငံဝန်ထမ်း CDM နဲ့ပတ်သက်ရင် CDM တကားပိတ်ခဲ့တာက2021 2021 April 30တုန်းကပိတ်ခဲ့တာအဲ့ဒီပိတ်ပြီးတဲ့နောက်ပိုင်းမှာ CDM လို့ဘယ်သူ့ကိုမှခေါ်ရမလို့နိုင်ငံဝန်ထမ်းအဲ့ဒီနောက်မှာ join လာတဲ့လူတွေအဲ့ဒီနောက်ဆိုရင် Non-CDM နေကြည့်ပဲအဲ့တော့ Non-CDM နေဆိုရင်ဒါကဆရာတို့ဟိုမှာရှိပြီးသားမူဝါဒအရာ Non-CDM ဝန်ထမ်းများသည်အကျံဖက်เนาะဆရာတို့ကြေညာထားပြီးသားเนาะအကျံဖက်အဖွဲ့အစည်းတို့ကြေညာထားပြီးသားဖြစ်တဲ့ဒီစကစနဲ့အတူအလုပ်လုပ်တာဖြစ်တဲ့အတွက်အကျံဖက်အဖွဲ့အစည်းရဲ့ဝန်ထမ်းတွေဟာအကျံဖက်ပြုတ်တဲ့နေ့မှာအလုပ်ပြုတ်တာဘာဆန်းလို့လဲအဲဒါကြောင့်မူဝါဒအရာနန်းစီဒီအများသည် အော်တိုမက်တစ်အလုပ်ပြုတ်ပြီပဲနန်းစီဒီရဲ့နိုင်အလုပ်ပြုတ်ပြီးသားပဲဒါပေမဲ့မူဝါဒအရာလက်ထောက်ညွှန်ကြားရေးမှုနဲ့အောက်တွေကိုเนาะအခြေအနေနဲ့ဆိုတော့သူတို့တွေရဲ့ဘယ်လိုမျိုးနေထိုင်ခဲ့သလဲဆိုတဲ့အပေါ်မှာဆရာတို့နားလည်ပါတယ်နန်းစီဒီအန်နေထဲမှာဆိုတော့ပြောလို့ပေါ့เนาะဟိုအခြေအနေအမျိုးမျိုးကြောင့် CDN နဲ့ Non CDN ပြန်ဖြစ်သွားတဲ့သူတွေရှိတယ်နန်း CDN မတက်တာလို့လုပ်ရတဲ့သူတွေရှိတယ်ကိုကတော့တော်လန်ရေးကိုထောက်ခံပါတယ်ဆိုတဲ့လူတွေရှိတယ်အဲ့လိုလူတွေကိုစီစစ်ပြီးတစ်ချိန်ချိန်မှာသူတို့ကိုဝန်ထမ်းအဖြစ်ပြန်လဲခန့်နိုင်တယ်ဆိုတာเนาะစီစစ်ပြီးတော့ဒီအမြေပြင်မှာစီစစ်ရမှာပေါ့ဘသူကဘာလုပ်ခဲ့တယ်ဆိုတာမြေပြင်ကအသိဆုံးပဲเนาะဆရာစေတက္ကသူတက်ကစီတက္ကသူတက်မှာဘသူဘာလုပ်တယ်ဆိုတာစီတက္ကသူတက်ကအသိဆုံးပဲအဲ့တော့စီတက္ကသူတက်ကဒီစီရန်စီစစ်ရေးအဖွဲ့အနေနဲ့စီစစ်ပြီးဒါကိုအရေးယူဖို့အတွက်ဘာမှမခက်ဘူးเนาะအဲ့ဒီလိုမျိုးနဲ့ဘယ်နန်းစီရန်ကဘယ်လိုဘာတွေလုပ်ခဲ့တယ်ဆိုတာစီစစ်ပြီးဒီလူတွေကိုပြန်လဲပြီးတော့ခုနနိုင်ငံအသစ်ထဲမှာဝန်ထမ်းအနေနဲ့ခန့်နိုင်တယ်ဆိုတော့မူဝါဒရှိပြီးသားပဲအဲဒါပေမဲ့ခုနလိုစကားစနဲ့လက်တွဲပြီးသေတပံတက်တဆုံးပေါ့နော်စကားစကြဆုံးတဲ့အထိလက်တွဲသွားတဲ့လူတွေစကားစရဲ့လက်ကင်ဒုတ်တွေကတော့အေးအေးယူပြစ်ပေးမှုခံရမှာပဲလေဒါအရှင်းပါတယ်နော်သူတို့အကြမ်းဖက်ခဲ့တာလေပြည်သူတွေကိုတတ်ခဲ့တာနော်ပါစီကြီးမှာကလေး30တည်ခဲ့တာလေအဲ့ဒါတွေကိုဘယ်လိုလုပ်ပြီးတော့ဒီဟာဒီဖြစ်နေမှန်တည်ရနေနော်အိမ်မောင်း9,000ကျော်မိအရှုပ်ခံရတာတည်ရနေလက်တွဲနေတဲ့လူတွေဘယ်လိုလုပ်မှာလဲနော်အမလွိုက်ကော်မှာဆိုရှိပြီးသားပေါ့လွိုက်ကော်ဆိုရင်လွိုက်ကော်ဒီမှာစစ်ပြစ်နေပြီးနောက်ဆုံးပြစ်တဲ့ခတ်တဲ့ကြားထဲမှာနော်ဘုံနေရောဘာတွေရောကြလာပြီးတေကန်နီးပါနော်အဲ့ဒီကြမှာကြောက်လန့်ပြီးဒီဘက်ကိုလာခဲ့ပါအောင်ဆိုသွားခဲ့ရတဲ့လူတွေစက္ကစရာအဲ့ဒီလွိုက်ကော်မှာနိုင်သွားရင်အဲ့ဒီလိုလုပ်မဲ့လူတွေမဟုတ်ဘူးဒီဘက်ကလူတွေကိုနော်ပြဿနာရှာမဲ့ဒုက္ခပေးမဲ့သူတွေလीအဲ့ဒီလူတွေကိုနန်းစီဒီဟန်ဒါကလက်နဲ့ချတယ်ပဲအဲ့ဒီနေ့ကသူတို့လက်နဲ့ချတာပဲနန်းစီဒီဟန်ဒါထိမ့်သိမ့်ခံရတဲ့သူတွေပဲအဲ့ဒီသူတွေကဘယ်လိုနည်းနဲ့မှစောစောကနန်းစီဒီအန်တာမန်နေဒီအချိန်မှာဆရာတို့ကိုချိတ်ဆက်လာတယ်ဒီနေ့အလင်းဝင်တာရှိတယ်เนาะအမ်ဘူလန့်စ်မောင်းလာပြီးတော့เนาะအမ်ဘူလန့်စ်ရဲ့အလင်းဝင်တဲ့ကျန်းမာရေးဝန်ထမ်းတယောက်ရှိတယ်အဲ့ဒီလိုအလင်းဝင်တဲ့သူနဲ့လိုက်ကော်မှာလို့စောစောကနောက်ဆုံးအချိန်အထိစကစကိုဖက်တွယ်နေတဲ့လူတွေနဲ့ဘယ်လိုနည်းနဲ့မှမတူနိုင်ဘူးတန်စာအတူမထားနိုင်ဘူးဒါကြောင့်ဆရာခွဲထားတယ်အလင်းဝင်နန်းစီဒီအန်နဲ့လက်နဲ့ချတဲ့သောသောအလိုတုံမှန်းလိုအဖမ်းခံရတဲ့နန်းစီဒီအန်နဲ့လုံးဝမတူဘူးဒါကြောင့် CDM ဆိုတာရှိမယ် CDM ကတော့လုံးဝနိုင်ငံရဲ့သူရဲကောင်းနေအလေးပြုရမယ့်လူတွေအနာဂတ်ကိုအာမခံချက်ပေးရမယ့်လူတွေနော်သူတို့တွေမကောင်းသူတို့ရဲ့မိသားစုတွေပါအာမခံချက်ပေးရမယ့်သူတွေ3နှစ်စာ4နှစ်စာဒီလာကမယူရခဲ့တဲ့ဟာတွေကိုပြန်ပေးရမယ်သူတွေเนาะနောက်အနာဂတ်မှာတိုင်းပြည်သူရဲကောင်းနေနေအတိမတ်ပြုရမယ်သူတွေ CDM နန်း CDM နေဆိုတာကတော့တိုင်းပြည်သူရဲကောင်းနေမဟုတ်ဘူးသူတို့ကတနည်းနည်းနဲ့တော့ပြစ်ဒဏ်ခံရမယ်လူတွေဘာဖြစ်လို့လဲဆိုတော့စကစနဲ့အကြံဖက်နဲ့လက်တွဲခဲ့တယ်အဲ့ထဲမှာနှစ်မျိုးအနည်းဆုံးရှိတယ်
တမျိုးကအလင်းဝင်လာတဲ့လူတွေဒါလည်းစစ်စားအောင်မအလင်းဝင်လာတဲ့လူတွေမှာလက်ကင်တုပ်လုပ်ပြီး CDN အနေနဲ့ဆိုတော့ပြည်သူကိုတတ်ခဲ့တဲ့လူတွေဒုက္ခပေးခဲ့တဲ့လူတွေဆိုရင်ဒီလူတွေလည်းရေးอยู่อ่ะเนาะဒါပေမဲ့ဆိုတော့ပြောလို့နောက်ဆုံးအချိန်ထိလက်တွဲသွားပြီးစက္ကစနဲ့သေတပံတက်တဆုံးနေတဲ့လူတွေကတော့စက္ကစလို့ပဲရေးอยู่อ่ะကျေးဇူးပါကျေးဇူးများတင်ပါတယ်ဆရာကြီးခုလိုပြည့်ပြည့်စုံစုံဖြေကြားပေးတာဆရာကြီးနောက်တစ်ခုကတော့အာဆီယံအိန္ဒိယအာဆီယံအပါအဝင်နိုင်ငံတကာကိုအခုလိုအချိန်မှာအမျိုးသားညီညွတ်ရေးအစိုးရအနေနဲ့ပေးချင်တဲ့သတင်းစကားဆိုရင်ဘာများဖြစ်မလဲခင်ဗျာဟိုအရင်တည်းကပေါ့နော်ဆရာတို့ဘယ်သူနိုင်မလဲရှုံးမလဲပေါ့နော်။နောက်ကဘာကြီးကလည်းအတူတူပဲဆရာတို့ကိုဒီနေ့ຫນွေဦးတော်လှန်ရေးကိုနော်2021 February လတုန်းကဘယ်သူကမှနိုင်မယ်လို့မထင်ခဲ့ပါဘူး။ဘယ်သူကမှနိုင်မယ်လို့မထင်ခဲ့ဘူးနော်။တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကလည်းဆရာတို့ကိုနိုင်မယ်လို့မထင်ပါဘူး။ဘယ်အဖွဲ့အစည်းမှမထင်ခဲ့ပါဘူး။သူတို့မှအတွေ့အကြုံတွေများလာပြီလေ62လဲတွေ့ခဲ့ပြီ58 59လဲတွေ့ခဲ့ပြီเนาะ88လဲတွေ့ခဲ့ပြီ2000လဲတွေ့ခဲ့ပြီသူတို့မှဒါတွေအများကြီးကြုံခဲ့တော့เนาะခုနအကုန်လုံးကဘယ်သူမှမနိုင်ခဲ့ဘူးဒါမျိုးဆိုတာ2လ3လနေရင်ပြီးသွားမှာပဲလို့တကဘာလုံးကလည်းထင်ခဲ့တယ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကလည်းထင်ခဲ့တယ်နော်တချို့ဒီစကားစားလေဒီလိုပဲတွေ့တာဒါကြောင့်ဆရာတို့တွေကိုဘယ်သူကမှဒီလိုဖြစ်လာလိမ့်မယ်လို့မထင်ပါဘူးနော်ဆရာတို့အဲ့ဒီကနေမှခုနလို September 9ရက်နေ့2021 September 9ရက်နေ့ဤသူခုခံတော်လှန်စစ်ကြီးညာတဲ့အချိန်မှာဆရာစီကိုနိုင်ငံတကာကရောပြည်တွင်းကရောပြည်ပရောနော်ဆက်သွယ်ပြီးတော့ပြောတဲ့လူတွေအကုန်လုံးကခင်ဗျားတို့တော့သွားပြီလို့ပြောတာလက်နက်ကင်တော်လှန်ရေးဒီလောက်အားကောင်းနဲ့နော်ကဘာပေါ်မှာနံပါတ်35ရှိတဲ့ဒီစစ်တပ်ကြီးကိုခင်ဗျားတို့ဘလို့နိုင်ပါလဲလို့နော်နိုင်ငံတကာကလည်းပြောခဲ့တယ်အမေရိကန်ကလည်းပြောခဲ့တယ် UK ကလည်းပြောခဲ့တယ်အဖွဲ့အစည်းတွေကလည်းပြောခဲ့တယ်နော်သတင်းစာတွေထဲမှာလည်းဂျာနယ်တွေထဲမှာလည်းရေးကြတယ် NUG တို့ကဒေါ်လာကြီးကကျဆုံးမယ်ဆိုတဲ့ဟာဘယ်လိုမှမနိုင်ဘူးဆိုတာရေးကြဆိုတော့အဲ့ဒီလိုမျိုးတကယ်တော့အဲ့ဒီအချိန်မှာလည်းတိုင်းရင်းသားတော်တော်များများလည်းလူပဲထင်တယ်ဒါပေမဲ့တချို့တိုင်းရင်းသားတွေကတော့အဲ့ဒီအချိန်မှာသဘောပေါက်ဆိုတော့ဒေါ်လာကြီးနဲ့အဲ့ဒီလိုမျိုးနဲ့ဆရာတို့ဒေါ်လာကြီးကလာခဲ့ရတာတုံညနဲ့စခဲ့ရတူမီနဲ့နော်စခဲ့ရတဲ့လက်နက်ကင်ဒေါ်လာကြီးဒါပေမဲ့အားလုံးရဲ့တကယ်ကို strategy ကြကြနဲ့စီစဉ်ဆောင်ရွက်လာတဲ့အခါကျတော့အခုဒီနေ့ဒီချိန်ဒီနေရာကိုရောက်နေဒီနေရာကိုရောက်နေအခုဆိုရင်စကားစာဟာပြိုလဲနေပြီတကယ်တမ်းတော့ပြိုကွဲနေပြီပြိုလဲနေအိမ်နာနေခြင်းတွေကလည်းဆရာတို့ကိုနိုင်မယ်လို့မထင်ပါဘူးအရှိကလည်းမထင်ဘူးအနောက်ကလည်းမထင်ဘူးတောင်ကလည်းမထင်ဘူးမြောက်ကလည်းမထင်ပါဘူးအိမ်နာနေခြင်းဒါပေမဲ့ဒီနေ့အိမ်နာနေခြင်းတွေစတင်သဘောပေါက်လာပြီဒါကြောင့်အတန်လဲသူတို့ပြောင်းလာတာတွေ့ရပါတယ်အာဆီယံလည်းအတူတူပါပဲเนาะဒါကြောင့်အခုဆိုရင်ဆောင်းပါးတွေတော်တော်များများရေးလာတယ်เนาะအခု10 29တို့17 29တို့ချိပြီးအခုဒီနေ့ဒီအချိန်စောစောကပြောလို့ပေါ့เนาะနေဇတ်ဒေတာမှာဒီ border trade လုပ်တဲ့မြို့တွေကိုအခုဒေါ်လာရေးဘက်ကနေပြီးတော့သိမ်းထားနိုင်တယ်เนาะအခုလိုမျိုးဟိုဘက်ကစစ်စခန်း200ကျော်ကိုသိမ်းထားနိုင်တယ်လို့လက်နက်ကြီးတွေကိုကူရတယ်လို့ဆိုတာတွေဖြစ်လာတဲ့အချိန်မှာကဘာကြီးကအခုချိန်တော့စပြီးသဘောပေါက်စပြုတ်လာပြီလို့ထင်တယ်။အဲဒါကြောင့်ဆရာတို့ရဲ့အိမ်နာနေခြင်းနိုင်ငံတွေရောကဘာကြီးရောเนาะဟိုဘက်ကစကစနဲ့အတူရှိနေတဲ့သူတွေကောเนาะဘယ်မှာနေရာမှန်းမသိပဲဖြစ်နေတဲ့တိုင်းရင်းသားအဖွဲ့အစည်းတွေရောနော်ဆရာတို့တော်လှန်ရေးဘယ်လိုဆုံးသတ်မယ်ဆိုတာမြင်နေရပြီเนาะဒါကြောင့်เนาะဆက်တော်လှန်ရေးနဲ့အတူဆရာတို့နိုင်နေတဲ့เนาะနိုင်မဲ့တေချာပေါ့နိုင်မဲ့ဆရာတို့တော်လှန်ရေးကိုအသေးအချာစဉ်းစားပြီးအသေးအချာသုံးသပ်ပြီးတော့ဆရာတို့နဲ့လက်တွဲပါဆရာတို့နဲ့အတူတူတွေ့ပါစုံပါဆက်ဆံပါ
ဆွေနွေညှိနှိုင်းပါလို့ဆရာဒီနေရာမှာအိမ်သာနေခြင်းတွေကိုသို့သောအဖွဲ့အစည်းတွေကိုဆရာပြောခြင်းစကားစဘူးတော့လက်နဲ့ချပါလို့ဆရာထပ်ပြီးပြောပါတယ်เนาะဒါလက်နဲ့ချဖို့ပြောနေတာကြားပြီ credit လည်းဘာမှသိပြီးတော့တွေ့ရတယ်လက်နဲ့ချပါเนาะလက်နဲ့ချဖို့အချိန်ရောက်နေပြီမင်းမျိုးဆိုရင်တော့เนาะညာအဆုံးတတ်တာမကောင်းပဲနေလိမ့်မယ်လို့ဆရာပြောခြင်းပါโอเคဆရာကြီးကျေးဇူးများကြီးတင်ပါတယ်အခုဒါဒီနေ့ပြည်သူ့မပြည်သူ့ program နောက်ဆုံးမေးခွန်းလေးအနေနဲ့ပေါ့နော်ဆရာကြီးတို့ဒီအခုဒါအဆုံးသက်တိုက်ပွဲအချိန်ရောက်နေပြီလို့လည်းအားလုံးကပြောကြတယ်ပေါ့နော်ဘယ်လိုပုံစံမျိုးနဲ့ဆုံးသက်သွားမလဲလို့ဆရာကြီးအနေနဲ့ယူဆပါတယ်ခင်ဗျတကယ်တမ်းတော့ဆရာတို့ယူဆတာထက်ဆရာတို့ပြင်ဆင်ထားတယ်လို့ပြောရင်ပိုကောင်းတယ်ဆရာတို့မှာဒီလိုမျိုးဒီတော်လန်ရေးရဲ့အဆုံးသက် scenario 1 2 3 4 5ဆရာတို့ဒါကြပါပြီเนาะလွန်ခဲ့တဲ့တစ်နှစ်ခွဲလောက်ကနေကဖြစ်နိုင်တဲ့ scenario တွေကိုဆရာတို့တစ်ခုပြီးတစ်ခုစဉ်းစားပြီးတော့ဒါနဲ့ပတ်သက်ပြီး view ဟာတွေချထားတယ် strategy တွေဆွဲထားတယ်အခုဆရာတို့ဖြစ်နိုင်ခြေရှိတဲ့အဆုံးသက်ကတော့ဆရာတင်ပါတယ်နှစ်ခုပဲရှိတယ်တစ်ခုကသူတို့စောစောကပြောလို့လက်နဲ့ချလာတာပေါ့နော်လက်နဲ့ချလာတယ်စောစောကပြောလို့ဆရာတို့သူတို့ခဏလို့စစ်တမ်းရအောင်ပြန်มาတော့မယ်နော်စစ်တပ်ကနိုင်ငံရေးမှာမပါတော့ပါဘူးနော်နောက်ဒီ Federal Democracy ခုနတိုင်းရင်းသားတွေနဲ့အခုဆရာတို့စပေါ်လာတော့မယ် Transitional Government ပေါ့နော်ဘာဖြစ်လို့လဲဆိုတော့ရခိုင်ကရခိုင်နေရာကိုသိမ်းနော်ခုနကကချင်ကကချင်နေရာကိုသိမ်းချင်းကချင်းနေရာကိုသိမ်းကရင်ကကရင်နေရာကိုသိမ်းပြီးအဲ့လိုမျိုးဂျာကာလစီမံအုပ်ချုပ်မှုအဖွဲ့အစည်းတွေကောင်စီတွေအစိုးရတွေပေါ်လာမှာပေါ့အဲ့ဒီအစိုးရတွေရဲ့ကိုယ်စားပြုတဲ့သူတွေနဲ့ transitional ပေါ့နော်transitional အစိုးရတခုပေါ်လာမှာပဲအဲ့ဒီအစိုးရပေါ်လာပြီးတော့ဒါကအဲ့ဒီအစိုးရနဲ့ဆိုတော့အတိုင်းပြည်ကိုဟို transition ကနေ federal democracy ကိုသွားမှာပေါ့နော်ဆိုတော့အဲ့ဒီလိုမျိုးသူတို့လက်နဲ့ချလာမယ်ဆိုရင်လက်နဲ့ချအခုဆိုရင်လက်နဲ့ချလက်နဲ့ချပြီးရင်ဆရာတို့အဲ့ဒီကိုသွားမှာ transition ကိုသွားမှာဆိုတော့ဒါက scenario တစ်ခုပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုရင်တော့ဆရာတို့ကနောက်ဆုံး scenario ကတော့ scenario နံပါတ်1ကလက်နဲ့ချ scenario နံပါတ်2ကသူတို့ကိုအပြတ်ရှင်းအပြုတ်တိုက်တာပဲဆိုတော့အပြတ်ရှင်းအပြုတ်တိုက်ပြီးရင်တော့ဆရာတို့ဒါဆရာတို့မှာစီစဉ်ထားပြီးသားရှိတဲ့ plan တိုင်းပဲဆက်သွားရအောင်နော်ဆိုတော့ဒါကြောင့်နှစ်နည်းပဲရှိတယ်နော်အဆုံးတက်ကနှစ်နည်းပဲရှိတယ်တိစကားစာလက်နဲ့ချအညာခံအရှုံးပေးပြီးရင်ဒါကိုခုနအများပြောနေတဲ့ဆွေးနွေးပေါ့နော် dialogue dialogue ဆိုတာစကားစာနဲ့ dialogue လုပ်မှာမဟုတ်ဘူးဆရာတို့အချင်းချင်းဆွေးနွေးပြီးဒါကိုသွားကြမှာနော်ခုနလက်နဲ့ချတဲ့စစ်တပ်ကိုဘယ်လိုပုံစံနဲ့ထိန်းသွားမလဲဆိုတဲ့ဟာကိုသွားကြမှာအဲ့ဒါကလက်နဲ့ချဒါမှမဟုတ်နံပါတ်2ကတော့လုံးဝအမြင့်ပြတ်ချိန်မှုန်ခြင်းပဲဆိုတော့အဲ့ဒီလိုမျိုးဒါနှစ်ခုပဲရှိတယ်အဲ့ဒီ scenario 1နဲ့2ပဲအဲ့ဒီ1နဲ့2ကိုဆရာတို့ NUG အနေနဲ့တေချာပြင်ဆင်နေတယ် practice လုပ်နေတယ်တိုင်းရင်းသားအဖွဲ့အစည်းတွေနဲ့ညှိနှိုင်းဆွေးနွေးနေတယ်လို့ပြောရင်ရပါတယ်ဟုတ်ကဲ့ပါဆရာကြီးအခုလိုပြည်သူ့မပြည်သူ့တို့ program ကနေတဆင့်ပြည်သူတွေသိလို့တမမေးခွန်းတွေကိုမအားလိုက်တဲ့နိုင်ငံတာဝန်တွေကြားနေချိန်ပေးဖြေကြားပေးအတွက်ဆရာကြီးကိုကျေးဇူးထူးတင်ရှိပါတယ်ခင်ဗျာကျေးဇူးပါဆရာလည်းကျေးဇူးတင်ပါတယ်